ဟန်တော်ရီယူရီယာစပွဲကြည့်ပြီးတောင်ကိုပြင်းတပင်ရွှေတိနေနဲ့နေပတ်ဝန်းကျင်နယ်မြေတွေပြင်တန်တပါအထိပါဩဇာလွန်မိုးနိုင်တဲ့အတွက်ဖုံးတကူအထွန်းတောက်ဆုံးကာလလို့ဆိုရမှာဖြစ်ပါတယ်33နှစ်ဝန်းကျင်သာရှိသေးတဲ့လူရွယ်တယောက်တွေအရာရာလက်ညှိုးညွှန်ရရေဖြစ်နေတဲ့အချိန်မှာရှုပ်ထွေးတဲ့တိုင်းရင်းပြည်အထက်အပျော်ပါးကိုလိုက်စားခုံမင်လာပါတယ်ပင်ရွှေတိနဲ့သမိုင်းဆော့ထောကဘလင်းတူဘူးစုတွဲမိနေတဲ့ဆိုပေမဲ့အရာရာကိုနန်းနွင်စီးမြင့်နေကြားကပဲပျော်ပါးတာဖြစ်ပါတယ်သူမတော်တော်ဖြစ်လာတဲ့နိုင်ငံသားစစ်ဘုဝင်လာတဲ့အခါမှာတော့အချင်းနေရာပူဆွရတဲ့ဘက်ကိုရောက်လာပါတယ်။ဒီနိုင်ငံသားအကြောင်းကိုယခုပိုင်းမှာဘိုဖြူလို့သုံးဆွဲသွားမှာဖြစ်ပါတယ်။ဆိုတော့ဒီဘိုဖြူကဘလို့ဖြစ်ပြီးဟန်သာရီနန်းတော်ကိုရောက်လာတာပါလဲ။သမိုင်းစာအုပ်တွေကိုကြည့်တဲ့အခါဒီစစ်ဘုဘယ်ကလာတယ်လဲဆိုတာနဲ့ပတ်သက်ပြီးအမျိုးမျိုးကွဲပြားမှုတွေရှိနေပါလဲ။မန္တမဟာရာဇဝင်ကြီးမှာဖော်ပြချက်အရထိုကလားဘရင်ကြီးအကြောင်းကပိတ်ဆို့မင်းတူဖြစ်သောကလားတယောက်ကိုဥယျာတော်ဖြစ်သောပိတ်ဆို့မင်းသည်တင်မောခုနှစ်စင်ကူရတရာနဲ့အစီမျိုးကိုတိုက်လေဟူ၍စေလိုက်ပိစရိမင်းဒူလဲမာလိကာမျိုးသို့ရောက်လျင်အမြောက်စိတ်ကြီးစိတ်များစွာတင်ခဲ့၍အစီမျိုးကိုတိုက်လိအစီမင်းလဲတင်မော့ကူရများနဲ့စီး၍တိုက်လျင်ပိစရိမင်းတူပြက်၍ကူရ30လူ300ခန့်နှင့်မုဒ္ဓမစိတ်သို့ရောက်လာခဲ့၏မုဒ္ဓမဇာလဲပိစရိမင်းတူနှင့်လူ300ခန့်ကိုဖမ်း၍ဆက်လာ၏လို့ဖော်ပြထားတာကိုတွေ့ရပါတယ်ဒီနေရာမှာပါတဲ့ပိစရိမင်းဆိုတာကိုခေကလာသတ်မှတ်ချက်အရကွဲလွဲမှုတွေရှိနေပါတယ်ဝင်းရှင်ဦးတော်ကြီးမှာပိတ်ဆို့ရပြည်ကိုပြင်သစ်လို့ဖော်ပြထားပေမဲ့တွင်းတင်တိုက်ဝင်မဟာစီသူရေးတဲ့တာငူဆတ်ဒုတိယတွေဆာမန်နာ68မှာအိန္ဒိယနိုင်ငံဂိုအာနယ်ကိုအုပ်ချုပ်သောပေါ်တူဂီမင်းလို့ရည်ညွှန်းထားတာကိုတွေ့ရပါတယ်။ဒါဆက်လက်ပြောရရင်ဒီစစ်ဘိုတိုက်ခဲ့တဲ့အစီမျိုးဆိုတာကဆူမာရာကျွန်းဆဲဤအနောက်မြောက်ဘက်မှာရှိတဲ့အစီမျိုးလို့ခေါ်တဲ့မျိုးမာလိကာမျိုးဆိုတာကမလေးရှားနိုင်ငံမလကာမျိုးဖြစ်တယ်လို့ဥက္ကလမဟာယာဇဝင်ကြီးဒုတိယတွေမှာအခုလို့ရည်ညွှန်းထားတာကိုတွေ့ရပါတယ်။ဆိုဇလန်ကိုဆက်ရရင်ဘိုးဖြူစစ်ရှုံးပြီးသူနောက်လိုက်နောက်ပါရေတပ်သားတွေနဲ့မုဒ္ဓမကိုတင်မော်ကန့်ကပ်ပါတယ်။ဒီညမှာမုဒ္ဓမသားဆော်လဂွန်ကြီးကဖမ်းဆီးပြီးတပင်ရွှေထီးစီကိုဆက်တာခဲ့တာဖြစ်ပါတယ်။ဘိုးဖြူရဲ့ရုပ်အသွင်ပြင်မူရာကိုဖော်ပြတဲ့နေရာမှာရုပ်စင်းပြပြပြီးအရေးချေလိုက်တဲ့နဲ့လိမ္မာပါနဲ့တယ်လို့ဆိုရတယ်။နောက်တော့ရောက်တဲ့ကတပင်ရွှေထီးကသူ့တပ်မှမူရင်မူထမ်းနေတဲ့ပေါ်တူဂီတပ်တွေစီကအကူအညီနဲ့ဘာသာပြန်ဆက်သွယ်ပြောဆိုရတယ်။တပင်ရွှေထီးကဟန်တာရီနေပြည်တော်ရဲ့အဝေးတနေရာမှာရှိတဲ့ဥရောပတိုက်အကြောင်းထောင်နိုင်ရင်ကျိမှုတွေအကြောင်းခင်မီစစ်လက်နက်ကိရိယာတွေအကြောင်းမေးမြန်းလျှောက်တင်စေရာကဘရင်အိမ်တော်ကိုလွတ်လွတ်လပ်လပ်ဝင်ထွက်ခွင့်အထိပေးထားပါဗျ။ဘိုးဖြူရဲ့အကြောင်းကိုဖော်ပြတဲ့နေရာမှာတစ်ဆက်တည်းပါရှိတာကသူဟာတနက်ပစ်ခတ်တဲ့နေရာမှာတစ်ဖက်ကန့်ကတ်ကျွမ်းကျင်တယ်လို့ရေးသားထားပါဗျ။သူရဲ့စွမ်းရည်ကိုစမ်းသပ်ဖို့တွင်ရွှေထီးကစက်တိုင်မှာသကဝါပွင့်တင်ပြီးအချိန်ချင်းပစ်ခတ်စေတဲ့အခါတစ်ချက်မှမလွဲခဲ့ဘူးလို့ဆိုရတယ်။အဲလိုအချက်တိုင်းမှန်အောင်ပစ်ခတ်နိုင်တဲ့အတွက်တွင်ရွှေထီးကအလုံးနဲ့တသဘောကျပြီးစုတော်လက်တော်တွေအပြင်ကိုလို့တော်တူနဲ့အိန်တော်တဆောင်ကိုချိမြင်တယ်လို့သူနောက်လိုက်တသ300ကိုလည်းတက်ဖွဲ့တစ်ခုဖြင့်ဟန်တာရီဘင်းရေတက်မှာအမှုတော်ထံတွင်ပေးသနာပါတယ်တွင်ရွှေတိယပေါ်တူဂီစစ်ဘုံနဲ့တနက်ပြစ်လေ့ကျင့်ရာကအနောက်တိုင်းထုံးနှံနေတိုင်းတနက်ပြစ်တောလိုက်ထွက်ချင်းတောထဲမှာတောက်စားပျော်ပါခြင်းတို့ကိုခုံမင်လာပါတယ်နောက်ပိုင်းဘိုးဖြူဟာနောက်တိုင်းရဲ့ထုံးနှံတိုင်းပြည့်ရတောက်သုံးတဲ့လေ့ကျင့်ကိုအသာပေးလာပါတယ်ဒေသတို့မှာရှိတဲ့တေးရမကာတွေဟာအနံ့ရတာစိုးတယ်လို့နန်းတွေကတားမြစ်ထားတဲ့အရာတွေဖြစ်ပေမဲ့ဘိုးဖြူဆက်သတဲ့ပြည့်ရကအနံ့ရတာထူးခြားတဲ့အတွက်နန်းတွင်ပွဲတော်တရားမှာမပါမဖြစ်ဖြစ်လာပါတယ်။ဘိုးဖြူဟာတန်ငန်ကြာကုံတရေစီကပြည့်ရဝိုင်းရက်တွေစူးစမ်းဝဲယူသလိုကိုတိုင်ကလည်းလှုပ်ပြီးဆက်တာပါလေ။ဒါနဲ့ပင်ရွှေတိအရသာမပြင်းတဲ့ဝိုင်းကစပင်မယ်။နောက်ပိုင်းသူတဲ့ပိုပြင်းတဲ့အရာတွေကိုပါနှစ်သက်ဆွဲလန်းလာပါလေ။ရှာရမမှာဘားတော်မြေတမိန်ဆော့တိုဟာမိဖုရားခေမနောရဲ့အကူအညီနဲ့လယုံတက်တွေစူးစမ်းခြင်းကတဖြည်းဖြည်းနဲ့ရုပ်လုံးကြွလာခဲ့ပါပြီ။အသာရီနန်းတော်ကရေးပါတဲ့အဆောင်တမှုတွေနေရာမှာသူယုံကြည်ကိုးစားရတဲ့သူတွေနဲ့အစာထိုးပြောင်းလဲထားသလိုနန်းကြီးလကမကလည်းသူရှင်ကရပ်ပြီးလက်ထက်ကအမှားဟောင်းတွေရဲ့ထောက်ခံမှုကိုရရှိလာပါတယ်။ဒါပြင်မင်းတရားပါစားပေးနေတဲ့ဘိုးအဖြူကိုချစ်ချစ်ပေါင်းသင်းတဲ့အတွက်တမင်ရွှေထီးတမင်ဆော့ထွန်းနဲ့ဘိုးအဖြူတို့၃ယောက်ကကောင်းကောင်းကြီးတွဲလုံးမိနေပါတယ်။တမင်ဆော့ထွန်းတို့တမင်ရွှေထီးကိုလှုပ်ကြံပြီးတောင်ကူမင်းဆက်ကိုဖြုတ်ချဖို့ကလက်ခုပ်ထဲကရေလိုဖြစ်နေပေမဲ့သူသွားရှုပ်လို့မရတဲ့သူရှိနေပါတယ်။ဘင်းတော်ကတမင်ရွှေထီးလစ်လက်သွားတဲ့အမှုကိစ္စမှန်သမျှကိုကုံပြန်ဖာထေးသလိုအန္တရာယ်ဘင်းကုန်းတက်ရေးတဲ့နှစ်ခုစလုံးမှာပါဩဇာတက်ရောက်မှုကအလွန်ကြီးမားတဲ့သူဖြစ်နေပါတယ်။အဲဒီဆော့တော့ကတွန်လိုက်ထွက်နေတဲ့အချိန်မှာသာတပင်ရွှေထီးကိုလှုပ်ကြံမယ်ဆိုရင်အောင်မြင်ဖို့အခွင့်အရေးများပေမဲ့အရေးကိစ္စပြီးစီးပြီးလွတ်လွတ်မြောက်မြောက်ထွက်သွားနိုင်ဖို့အရေးမှာကပြဿနာတက်နေပါတယ်။ဘင်းတော်မြင့်တက်ကနောက်ကဒုံဆိုင်လိုက်လာခဲ့ရင်တဲတဲ့ရေးသွန်းသလိုဖြစ်ကုန်မှာဖြစ်သလိုအန္တရာယ်ကုန်းတက်ရေးတဲ့နှစ်ခုစလုံးကိုရင်ဆိုင်ဖို့ကလည်းချေကိုစကန်တစ်ခုတော့မရှိသေးတဲ့အခြေအနေဖြစ်ပါတယ်။အဲဒါဘိုးဖြူကိုပေါင်းပြီးအခွင့်အခါတင်းတဲ့အချိန်ကိုဆောင်ဆိုင်နေတာဖြစ်ပါတယ်ဝေရှိုဒီအခုလိုအပျော်ကနေတဲ့ဇက်ထုတ်ကတဖြည်းဖြည်းနဲ့မပျော်ရတဲ့အပိုင်းကိုဥတီလာခဲ့ပါတယ်ဆောင်းမှာဝေရှိုထီးကပွဲတော်တဲ့နေရာတောသားထွက်တဲ့နေရာတွေမှာသာတောက်စားပင်မဲ့နောက်ပိုင်းတနေ့ကနန်းညီလာကမတက်ဘဲတောက်တဲ့အထိဖြစ်လာပါတယ်
Nanyi laga go tala gaye le, mukaisa mandamia go, se talo ne main chale duen. Abi shi duwa ma shi duwa, lubi ma tadang kumare. Inya mar beshuri pio pare mukaisa ria. Shem ya maria yinje mu tona go papya bi, payone ma lawa de jari, ba wani ware. Di jang arigo papya re ne ya ma, jaya jama pide duen, tuwa wai bi papya ma pide pare. Inashi miyota te ya ma tomo kushi de subazu. Beshuri ya me maina inashi miyota re ye, tomo ne go lesa ra miyuri. The way among what Shadu are Pirari. The Udega Tomo Naku don't would be an address, Sari, Sashi, Lobare. Erochinaria, ye jam, ye jamma, Tusan, Yari, Pinibime, Yamatona, Magaro, Lamacanizia, Chinari, Pinibare. Ulubishi, the idea of Sabi, Satan, I pillow, Nidalu, Nani Lagama, Muma, the good Lubiga, Nitoda, Miala Reca, Hadarima Ludu, Ojamuri, Pilaware. Dabilo, Munimata, Pilareca, Biena, Enogu, Muma, Sekeri, Tasik, Sue, Yoshi, Lajabare. Lara joining Aro. How not to be Daria Sana, I am Mamago Moquechan, I know that Ben Shuitigo, Nanchavi, Tinago Lakamu, La Shoutajara Pipare. Mumare shouting Jare at Jango, Ugla, Majazanji, Judiare, Samina, Deacosa, Doma, a gulo of that Havare. Yaku Dibi on Yemi Yemishibi, Yido Piago Lonio on Tabilian, Ponji di Shin, Nanda Domudo, Jonaro Shin Mudo Tama Romi, Shakun, E. Media Nanole, a guru. Aro Boashin Jesu de Sanaba Shijidi, Dizagago, Ada Jazzi, the Chama Jazzini, Tabin Juda Piatti Aromale, Madame Mamma Massanchin Odudi, Nidiaben Nea Nyadole, Toma Piama Dodu, the name Niadigo, Madame Huye, Horamudi. Boashin Media Shuti Saydogo, Mimjangi, a Jo Jango, Shabaumi. Though Shaldigo Jiromuna and Ole, a Goro, Aro Samaya, the Murago Tanjami, Madame Matendo, a Jango, Jari Madinji, a Goro Goye Male. Ashi lebi, midigomia, masuine. A goro samia da season in Jane Taswan, Neja Huye, Baino Mulien. Memu mema bounule at two machawingo. Uchawi, say Saint Nejago e. Golo anarin anema majemata pinedro, alpine di dare male, pidu bidaria, chimare, shoot cuckoo, udinivare. She anarin bianduska yabia, to dia penaya, ya timuigo, sakan get it, taro pipare. To dia penaya, a nema, taro de bashinivare. Dimena and Alusema, the main toy and malu, when ye came redre, the main toy and malu da, don't say them, Pipare. The main toy and ma jungle popiare, niama, Taurabia, kind of Biolu biabime, then you do your ten years only at Chetku, Shinivare. Dagara the main toy and mama, Nadi Pira Gara, Domu Shirelu Suare. The main toy and ma, Dushina Yabi, Pidam Piacida Chima, Sayo Yama, Pony win a Shinivare. The main toy and ma toya pony pit, dea atom nejima. Yogozun naga, ima bide, lu suare. Yogozu bide, imaga, mienado dualien, mijang bolemi. Lao mijango si, and napago gulien, can ye be de ben taga, udon cholemi. To de bengo zion welemi. To be shit down gua, not don't on dulien. Shu be ni yedo, kara domoshi di. Ramagara joga, shesa ya kubian kuwa janadi. Duria garaga, dala lena bidi. Teria garaga, chejo lejo dala lena dayarugu, ye mami dalien, gong bagari dying. ပြောက်ခဲ့သည်၎င်းမြေစပါးပြောင်းပဲဘူးစသည်စိုက်ပြရရင်ခါရာကျွေးရေကုန်မန်းပတ်လျင်ဆဲစတိုးဤတီးပွင့်သည်၎င်းခါရာမြောက်ကိုနေချင်းရအောင်ကြက်မှတ်ပြီးလျင်မြုံမြဲ့အတိုင်းပြန်မြုပ်ခဲ့ရမိဟုမြင်မှတ်တယ်လို့ဆိုပါတယ်အမေရသွားကြည့်တဲ့အခါမိချောင်းပေါ်လာပေမဲ့တွေ့ဝင်နေတဲ့အတွက်မရှိဖြစ်ပါဘူးဒုတိယချင်းစီမံလုံးမှာစိတ်ပေါ်တော်တော်ရဟန်းမိချောင်းစီမံထင်ပြီးတော့လူသုံးယောက်ကဝိ
ကိုကြက်မှတ်ပြီးပြန်ကူးလာခဲ့ရကမြေလမ်းမှာလေကြီးမိုးကြီးကျတဲ့အတွက်ကြောက်လန့်ပြီးပထမနှစ်ပုတ်ကိုမိတ်သွားပြီးတတိယသပုတ်သာမှတ်မိတယ်လို့ဆိုပါတယ်ဆိုစကြောင်းကိုပြန်ဆက်မယ်ဆိုရင်တန်လင်းဒလစတဲ့အောက်ပိုင်းနေမြေတွေကတပင်ရှူတီရဲ့ကျင့်ပြက်ပြုမှုနေတာကိုမခံနိုင်တော့တဲ့အတွက်ရန်ဝင်မင်းသားကိုထောက်ခံလာကြပြီးနောက်ပါလူသူအင်အားတောင့်တင်းလာပါတယ်မင်းသားနောက်ပိုင်းလူထွက်ပြီးတမိန်ထောရမအမည်ဘွက်ခံယူကစစ်ရင်အားကိုအခိုင်အခန့်တိစောက်ပါတယ်အခုလိုအပိုင်းမှာလူသူလက်နက်စုဆောင်နေချိန်မှာဟန်တာဝရီမင်းနေပြီးတော့မှဘလို့အခြေအနေတွေရှိနေပါသလဲ။ဒေဝင်ရှူတီပြုတဲ့အမှုတွေကနိုင်ရင်ပင်တစ်ခုလုံးရုံရင်ဆန့်ကန့်နေတိုင်းရင်ပြည်ရတဲ့အကုန်ကမောက်ကမဖြစ်ကုန်ပါလေ။ဘင်းအောင်နေတဲ့ဒေဝင်ရှူတီကမုတ်ချသတိပြန်ကတ်လာမှဖြစ်တယ်လို့တတိချယုံကြည်ထားပေမဲ့အချိန်ကြာလာတဲ့အမြပိုဆိုးတဲ့ဆိုးလာတဲ့အတွက်မဖြစ်မနေဝင်ပါလာရမယ့်အခြေအနေကိုရောက်ရှိလာပါလေ။ဒီနေရာမှာဘင်းအောင်ကဒေဝင်ရှူတီအပါတော်မြတ်တမိန်ဆော့ထွန်းနဲ့ဘိုးဖြူတို့အတူရှိနေတဲ့အချိန်မှာဒါနဲ့ဝင်ချိန်တယ်လို့ဒေဝင်ရှူတီဝိတုတော်ကြီးမှပေါ်ပြထားတာကိုတွေ့ရပါတယ်။ဘ
ဒီနောက်နေ့ပြည်ရွှေတိရဲ့စက်တော့ကိုအမိပြတိုင်ဖို့ဆိုတာကအခုလိုကျင်းနိုင်ုံနဲ့ဆုံးကန်းနိုင်မှာမဟုတ်တဲ့အတွက်တပြည်သားကိုအပြည့်ရှင်းဖို့လိုလာပြီဆိုတာကောင်းကောင်းသဘောပေါက်ပါတယ်။ဒါကြောင့်ဘင်းတော်ကဘိုးအဖြူကိုအိမ်တော်ကိုစစ်ခေါ်ပြီးအခါစားဝင်လာတဲ့အခါဘောင်မင်းစီနိုင်ငံရင်းကထွက်၍လာခဲ့ဒီမှာအတော်ချခဲ့ပြီ။မြမပြင်းဤဖုံးတော်ရိတ်ကိုခုံလုံရသဖြင့်ချမ်းသာရခဲ့ဒီမှာလည်းအတော်ချခဲ့ပြီ။တိုင်းသူပြည်သားလူအများတို့နဲ့မှုတော်များကဘောင်မင်းအပေါ်မှာများစွာပြစ်တင်၍မချင်နိုင်မချမ်းနိုင်ဖြစ်နေပုံများလည်းဘောင်မင်းရိတ်မိလိမ့်မယ်ထင်တယ်။အရောရှင်နဲ့ရှင်ဘင်းမင်းတရားကြီးဒီမောင်မင်းကိုမြောက်စားတဲ့နေ့ကစားပြီးဗုဒ္ဓသာသနာနဲ့ဆန့်ကျင်၍ညမဘင်းတို့နဲ့မထိုက်မတန်တဲ့တည်ရတောက်စားမှုများကိုအတိုင်းထက်အလွန်လိုက်စားတော်မူခဲ့သည်စိတ်တော်များလည်းဟိုယူခင်ကားလိုကြည်လင်ရှင်လန်းစွာရှိတော်မူညမဘီမှာကြာရှည်စွာမောင်မင်းနေထိုင်ခဲ့ပါလျင်ဆိုရင်ဘွယ်အမျိုးမျိုးနဲ့တွေ့ကြုံရလိမ့်မယ်ထင်သည်မောင်မင်းကိုယ်တိုင်အသက်ချမ်းသာရေးကိုဆောင်ရွက်ရလိမ့်မည်မောင်မင်းနိုင်ငံရမည်မှာမကြမီအတွင်ညမနိုင်ငံတော်မှထွက်သွား၍နိုင်ငံရင်းသို့ပြန်ရမည်တင်မော်တစင်းနဲ့မောင်မင်းအလိုရှိသောရွှေငွေပစ္စည်းများကိုပေးသနာတော်မူမည်ဤကဲ့သို့အမိန့်ရှိလေ၏ဘိုးဘီလက်ထိုးအမိန့်စကားကိုကြားလျာရှင်ရထုတ်ကိုကြောင်းလန်သည်နှင့်အမိန့်တော်တိုင်းနာခံပါမည်တင်မော်တစင်းကိုသာပေးတော်မူပါတို့ရတဲ့နိုင်ငံသူပြင်ရောက်တဲ့အခါမျက်နှာမညှို့ငယ်ရပဲမျက်နှာပြလှအောင်ရွှင်ငွေဗန္ဒာများကိုလည်းပေးသနာတော်မူပါလို့ရှောက်တင်လေ၏ရှင်ထုတ်ကကောင်းပြီဟုဝန်ခံပြီးလျင်မုဒ္ဓမဇာနှင့်တိုင်ပင်၍ယခင်ဘိုးဘီကိုဖမ်းမိစဉ်ကရထားသောတင်မော်ကိုပင်ပြန်၍ပေးပြီးလျင်ရိတ်ခါလုံလောက်ချီးမြှောက်သောသဘောအပြင်ရွှင်ငွေများစွာပေး၍လွတ်လျာဘုံပြည်လက်မြန်မာနိုင်ငံအတွင်းမှာနိုင်ငံရင်းသူထွက်သွားရလေသည်တိုင်းရင်းပြည်မှုအလုံးစုံစုပုံလွှတ်အပ်ပြီးဖြစ်သည့်နှင့်ရဘတော်ရှင်ရတို့စီမံတော်မူသည့်များကိုဘင်းတပင်ရွှေထီးကတားဆီးကန့်ကွက်ခြင်းမပြုဘဲကြည့်ရှိ၍သာနေတော်မူလေသည်ဘင်းနောက်ကုလဘိုးအဖြူကိုပြန်လို့ပြည်တဲ့နောက်တပင်ရွှေထီးတည်ရတဲ့တောက်စားတာကိုရှောင်ရှားနိုင်ဖို့စီမံနေစီရင်သလိုဒီကလာတွေအတွင်းမှာရိုင်းနေတဲ့တရားစီရင်ရေးစားနပ်ရိက်ကဖူလုံရေးတို့ကိုပြင်းထန်အကြမ်းမဲ့စီရင်ပါတယ်ဟန်သာရွတ်အမောင်းနေရတွေကုံလွန်သွားပြီလို့ထင်စရာရှိပေမဲ့ဘင်းနောက်စီကိုကတော့တိမ်မဲတွေတလိမ့်လိမ့်နေလွှမ်းမိုးလာခဲ့ပါပြီ။မြန်မာသက်ရဲ910ခုနှစ်နောက်နှစ်ခုနဲ့ကစုံကြခရစ်နှစ်1549ခုမတ်လမှာဘွယ်မီမင်းရဲ့တိရသူဘင်းနောင်ရဲ့ဖခင်တောင်ကိုပြေကံမင်းကြီးဆွေနဲ့ရောဆံပါတယ်။မင်းကြီးရဲ့လက်ထက်မှာစစ်တရားဖြင့်ရွံ့ချွတ်ချွတ်မှုထမ်းခဲ့ပြီးနောက်ပိုင်းဘင်းအထင်းတော်၎င်းတော်တပင်ရွှေတိလက်ထက်မှာပထမဆုံးဘင်းကံဖြင့်ချီးမြှင့်ခံရတဲ့သူဖြစ်ပါတယ်။တပင်ရွှေတိတောင်ကိုအင်ပါယာကိုတိဆောက်တဲ့နေရာမှာကြာရနေရာကအမှုတော်ထမ်းရခဲ့ပြီးဟန်သာရီရဲ့ဖုံးတကုတ်အာဏာကြီးထွားဖို့အရေးမှာအဓိကကြတဲ့အုတ်မြစ်ဖြစ်ရက်တည်ခဲ့ပါလေမြကြီးဆွေရကောင်းမှုအနေနဲ့တောင်ကူမှာညာစည်းကုံစည်တီတည်ထားတယ်လို့သိရပါဗျမြကြီးဆွေရမိုးတက်ကနေနဲ့ပတ်သက်ပြီးအဓိကမသိရပဲ1490ဝင်းကျင်လို့ဖော်ပြထားတဲ့အတွက်ကွယ်လွန်ချိန်မှာ59နှစ်ဝင်းကျင်ရှိနေပြီဖြစ်ပါလေတောင်ကူပြင်ကထိုင်းတော်ကြီးမင်းရတည်သူကွယ်လွန်ကြောင်းသိရတဲ့အခါတပင်ရွှေထီးကလွန်မင်းစိတ်ထိခိုက်တော့ပါလေနိုင်ကိစ္စကိုတောင်ကူမှာဆောင်ရွက်တဲ့အခါတပင်ရွှေထီးကတိုင်းပြည်ရဲ့အရှင်ဘရင်မင်းမြတ်တွေနဲ့ရဆန်းတဲ့အတိုင်းဆောင်ရောင်အပြည့်အစုံနဲ့ကြီးကျယ်ခမ်းနားစွာကြိုးစေပါရယ်လက်သားတဲ့တောင်ကူပြင်ကနေရာကိုဟန်သာရီနန်းတော်မှာအစ်ခံထားဖို့ရင်မူးမတ်တွေပြင်းစီရှောက်တင်ပါရယ်ဒီနေရာမှာစိတ်ဝင်စားဖို့ကောင်းတဲ့ချက်ကတပင်ရွှေထီးကတောင်ကူပြင်ကနေရာကိုမင်းကြီးဆွေရဲ့တာကြီးဘရင်တော်ကိုမပေးပါဘူးဒီစားဖေးသူမယူခွန်းညီကိုဖြစ်တဲ့တာအလက်ကိုတည်ရသူဘွဲ့မြင်နဲ့ဘရင်ကန်ယာတို့ပေးပါလေဒီနေရာမှာဘွဲ့ယာတို့တွေခဏခဏပြောင်းနေတဲ့အတွက်ယခုတောင်ကူပြင်ကပြင်းချင်းမြခံရတဲ့တည်ရသူဆိုတာကနောက်တစ်ချိန်မှာတောင်ကူမင်းကောင်ကိုဆူလို့လာဖြစ်ပါလေ။တပင်ရွှေထီးကုလသားကြီးကိုလွန်ပြီးအလက်ကိုပေးတဲ့အတွက်နန်းကြီးလာကမှမူးမတင်နာပြီတွေကမတင့်တော်တဲ့အကြောင်းရှောက်တင်ကြပါလေ။မူးမတွေရှောက်တင်တဲ့အထဲမှာပြင်းနောက်ပိုင်းစားတဲ့လှိုင်မျိုးဆိုတာကတောင်ကူနဲ့ရှင်မျိုးအသေးတာဖြစ်တဲ့အတွက်တမ်းပြည့်ရဲ့စီဥစီတယောက်အနေနဲ့မတင့်တော်ပဲတောင်ကူကိုအပိုင်စားစီတင်ကြောင်းအဓိကပေါဝင်ပါလေ။ဒီရင်မှာပြင်းနောက်ကတပင်ရွှေထီးအမိန်တော်တိုင်းတင့်မြတ်ကြောင်းရှောက်တင်ပေမဲ့မူးမအများစုရဲ့သဘောဆန္ဒကပေးနေတဲ့လက်ကိုရုပ်ဖို့ဝိုင်းတိုက်တွန်းနေတဲ့အတွက်တောင်ကူမင်းကောင်အနေနဲ့ကဖူးတက်လေးတွေရှိလာပါတယ်ဆိုတော့ဘေရွှေတီကဒီရေးကိုဘလို့ဖြစ်ရှင်းမှာပါလဲဒီကြောင့်ကိုမနက်မဟာရောင်စံကြီးဒုတိယတွေစာမျက်နှာ254မှာအခုလိုဖော်ပြထားတာကိုတွေ့ရပါတယ်ဘေရွှေတီပြောတဲ့ဘင်းတော်ငါကိုတော့ဖြစ်တော်သည်ဆိုတဲ့ဇာတ်ကအတိတ်ပဲအများကြီးတက်ရောက်ပါတယ်ဒီကြာကာလတွေမှာဘေရွှေတီကဘင်းတော်ကိုအင်းရှင်မင်းတို့ရဲ့အဆောင်ရောင်တွေချီးမြှင့်တာရှိသလိုရခိုင်မှာလည်းဘေရွှေတီရဲ့မိန်တော်ကိုအင်းရှင်မင်းအနေနဲ့မိန်ကြားခဲ့တဲ့တာရကတွေရှိပါတယ်တို့မှဒီကောက်မင်ကြားချက်ရတိုင်းပြည်ရဲ့ရေးရမှန်သမျှကိုအဆုံးပြတ်ပေးနိုင်တဲ့လုတ်ပိုင်ခွင့်တနည်းအားဖြင့်ဘရင်နဲ့ဒန်းတို့အခွင့်အာဏာကိုပေးတာဖြစ်ပါလေ။ဆိုတော့ဘရင်တော်ကတပင်ရွှေတိလက်ထက်မှာကလေးကဘရင်ဖြစ်နေပါပြီလား။ပြောင်းဆန်နေတဲ့နန်းလွင်ရေးတွေကိုတပင်ရွှေတိကိုစားဘရင်တော်ကတိုင်းခံဝင်ရှင်းတဲ့အတွက်ဟန်သာရီရဲ့အချင်းကြီးကပြန်လဲဥမော်လာနေပါပြီ။တို့မှဒီလိုတင်းငင်လာတာကိုမနစ်သက်တဲ့သူတွေကတော့ရှိနေစေဖြစ်ပါလေ။အဘာရောမြတ်သမိုင်းဆော့ထွန်းနေတဲ့တပင်ရွှေတိတဲ့သူရွှေ့ထားတဲ့အစီမံကပိုခက်ခဲသွားတာဖြစ်တယ်လို့ပြင်းတော်နန်းတွင်မှာရှိနေသည့်ဒီရေးကခက်ခဲနေအောင်မှာဖြစ်တဲ့အတွက်ပြင်းတော်ကိုနန်းတွင်ကနေပတ်ထုတ်ဖို့အရေးကပထမဦးစားပေးဖြစ်လာပါတယ်။
ကိုလိုဟန်သာရီနန်းထဲမှာတင်ကျိန်သွားပေမဲ့အုပ်စုတစုကတော့အောက်ပိုင်းနေမင်းတွေမှာပို့ပြီးအင်အားကြီးထွားလာပါတယ်တရှင်ကရပီအမကဘတ်တော်သားတွေနဲ့စင်အားစုဆောင်ထားတယ်တမိန်ထောရမကတန်လင်းဒလဒကုံနေမင်းတွေမှာတပြိုင်တည်းထကြွပါတယ်ဒီထက်ကမှဒလမှာရှိတဲ့မျိုးဆောင်တက်ကအလင်းငိုက်တိုက်ခံရတဲ့အတွက်မခံနိုင်ပဲမြို့ကိုလက်လွတ်ဆုံးရှုံးသွားပါတယ်တမိန်ထောရမကပွဲဆမှာအောင်ပွဲရပြီဖြစ်တဲ့အတွက်သူ့တပ်တွေကိုစူးစီးပြီးရေချောင်းကုန်းချောင်းနဲ့ကြံနေမင်းတွေကိုဆက်တိုက်ဖို့မကော်ရက်မှာတစကန်ချနေပါတယ်တမင်ထောရမရေဟန်သာရီနန်းတော်မှာစင်းကြီးလာကတခုကျင်းပါပြီတမင်ရွှေတိဘင်းနောင်နဲ့တမှုစစ်ကဲတွေတွဲဆောင်ကြတဲ့အခါရန်သူကိုချက်ချင်းတောင်းပြန်ဖို့တပ်မကြီးတခုစေလွတ်ဖို့ဆုံးဖြတ်ကြပါလေလောတဲ့ဆန္ဒရေးကခဲရန်တွေပြင်ဆင်ပြီးတဲ့နောက်တက်ကလေး911ခုနှစ်မှာဟန်သာရီကတပ်ဖွဲ့71ခုပါတဲ့တပ်မကြီးတခုကိုမကော်ကိုစေလွတ်ပါတယ်ဒီတပ်ဖွဲ့တွေကိုဇေယျဥစာဒီဇေယျကြော့ထင်းတမင်တုံစာနန္ဒယောတာမြောင်မြတ်စာပညာလုံးပသိစာတမင်ပြဲတပိုက်ပန်းမျိုးစာပညာအိနာဒလမျိုးစားတိရစီရနောရတာဒနုပြမျိုးစားရဲတင်ရန်ဝုံမျိုးစားတန်လိုက်အစုံမျိုးစားတမိန်ဧပြေခဲပေါင်စားတမိန်တန်ကျဲတာဝရိစားဥစနာတို့ကဦးစီးပြီးတိုက်စင်200စင်မြန်3000နဲ့စစ်တရေ6000ပေါင်ပါတယ်ဟန်သာရတွေမယမနာအပြင်ချစ်တက်လာရကဓမ္မဥချတက်စကန်ချမယနာခင်မကောမှာနှစ်ဖက်တက်တွေပပင်းကြီးတွေ့ကြပါတယ်ဟန်သာရဘက်ကဘင်းတော်ရဲ့ညီတော်နန္ဒယောတာကရဲမြတ်စွာဆိုတဲ့တိုက်စင်ကိုစီးပြီးစစ်ကောင်တန်းထိုးသလိုတမိန်ထောရမကလည်းစင်နဲ့ချုံဖွင့်ပြီးအတင်းဝင်တိုက်ပါတယ်တမိန်ထောရမအနေနဲ့အခုလိုစည်ရင်ငင်တာနဲ့ဟန်သာရီကချက်ချင်းတုံ့ပြန်မယ်ဆိုတာကိုကောင်းကောင်းကြီးသဘောပေါက်ထားပါတယ်စစ်ပွဲမှာကြာရှည်စွာရည်တည်နိုင်ဖို့အရင်းမှာစားနပ်ရိက္ခာနဲ့လက်နက်ခဲယံအလွယ်တကူရရှိမယ်ပင်လထွက်ပေါက်စိတ်ကမ်းမြို့တစ်ခုကိုအပိုင်သိမ်းထားနိုင်ဖို့လိုအပ်ပါတယ်ကန်လျာနိုင်ငံရဲ့ချားနဲ့ကုန်ကူးတန်းရောင်းဝယ်ရေးမှာချက်ချကြသလိုမျိုးစားနန္ဒကျော်ထင်ကိုယ်တိုင်ကလည်းဟန်သာရီနန်းနဲ့မှာခါဆောက်ဝင်နေခြင်းဖြစ်တဲ့အတွက်တမိန်ထောရမတို့ကနှခါမရနိုင်တဲ့အခွင့်အရေးမျိုးဖြစ်ပါတယ်စင်အားရမျိုးတော်တဲ့အနေငယ်သာရှိတဲ့ဒလတန်လင်းတကုံမျိုးတွေကိုတခါတဲ့တန်းယူနိုင်စွမ်းရှိပေမဲ့ဒီလိုရစ်ပါတဲ့မျိုးကြီးတုံးကူကိုတခါတဲ့လက်လို့ဆုံးရှုံးသွားတာနဲ့ဟန်သာရီယန်အင်အားများပြတဲ့တပ်မကြီးတွေကိုမုတ်ချဆင်းလို့မှာဖြစ်ပါတယ်။မျိုးတွေကိုတိမ့်ပီးပီးချင်းတန်ရအတိတ်ကြမဖြစ်ခင်မှာဟန်သာရီယန်တပ်မကြီးတွေကိုရင်ဆိုင်မှုအရေးကများစွာမလွယ်လပါဘူး။ဒါကြောင့်ဒလတနီယာတဲကိုသာအပိုင်တိမ့်ပြီးအခုလိုမျိုးငယ်တစ်ခုပုံကမှုအရေးကိုနှိမ်နှင်းဖို့လာမဲ့ဟန်သာရီတဲ့အနေငယ်ကိုမကော်မှစောင့်တိုက်ဖို့ပြင်ဆင်ထားတာဖြစ်ပါတယ်။ကဲလို့မကောမသာတိုက်ပွဲနိုင်ခဲ့မယ်ဆိုရင်အဓိကပြစ်မှတ်ဖြစ်တဲ့တန်လင်းကိုတိုက်မယ်ရေးမှာဟန်သာရီကချက်ချင်းစစ်ကူတန်းဖို့နိုင်မှာမဟုတ်ပါဘူး။ကြံ့ကြာသွားမှာဖြစ်ပါတယ်။စီးရရရေးပါတဲ့တန်လင်းကိုတိုက်ယူဖို့ဟန်သာရီနန်းနေရပို့ကြီးမားတဲ့တပ်မကြီးတွေဖွဲ့စည်းရမှာဖြစ်တဲ့အတွက်မြို့ရနဲ့ကရဲမှန်ရစုဆောင်ရမှာဖြစ်တယ်လို့စစ်ပေါ်တော့လိုအပ်တဲ့စားနပ်ရိက္ခာစုဆောင်ဖို့ကလည်းအချိန်ကာလတစ်ခုတည်းပြင်ဆင်ရမှာဖြစ်ပါတယ်။ဟန်သာရီကလို့စီးရပြင်ဆင်နေချိန်မှာတမိန်ထောရမှာအတွက်တန်လင်းမှာမြို့ရခက်ဆက်ခိုင်မာပြင်ဆင်ဖို့အချိန်ရရှိမှာဖြစ်တယ်လို့နိုင်ငံခြားကုန်သင်းမော်တွေစီကလိုအပ်တဲ့စားနပ်ရိက္ခာလက်နက်ခဲယံတွေအလုံးလောက်စုစွမ်းနိုင်မှာဖြစ်ပါလေ။စော်တိုက်ပွဲစီကိုပြန်သွားရအောင်ညာ။နနာရောကရဲမြတ်စွာဆိုတဲ့တိုက်စင်ကိုစီပြီးခြေစုံကဝင်တိုက်တယ်လို့တမိန်ထောရမကလည်းအင်အားအလုံးရင်းနဲ့ပြန်တိုက်တဲ့အတွက်နှစ်ဖက်တည်းအကျိန်နဲ့ရှိနေပါတယ်။ဒီတဘက်ကိုတခြားနီးကကြည့်မှဆိုရင်ဟန်သာရီဘက်ကရဲမှတ်တွေကအတင်းဝင်လုံးနေကြတွေ့ရပါမယ်။အနာရမထားတဲ့အတွက်အလေးမြတ်စစ်ကစားလေးရှိတဲ့ view ပုံစံတွေမှာအထိုင်အထလေးလံနေတာတွေကိုတွေ့ရမှာဖြစ်ပါလေ။တမိန်ထောရမကမြစ်တပ်တွေကိုဖြန့်ကွက်ဆစ်လွတ်ပြီးစစ်ပွဲရဲ့အဓိကကြောရုပ်ဖြစ်တဲ့ဟန်သာရီရဲ့စားနပ်ရိက္ခာတွေနဲ့လက်နက်ခဲယံတွေကိုအတင်းဖောက်ဝင်ဖျက်ဆီးပါတယ်။တမိန်ထောရမရဲ့ view ကရွေချက်လှပြီးအဝင်လန့်ဖြောင်းနေပြီမယ်ပြန်ထွက်ဖို့အလုံးမှာတော့အခက်ကြုံနေပါတယ်ဘင်းတော်ရှင်ပြမြစ်တော်တွေတုံးလို့ရှိတဲ့ရန်သူနောက်တန်းတွေကိုအတင်းဖောက်ဝင်တဲ့ဒီစစ်ပြွာကကောင်းကောင်းအလုပ်ဖြစ်ပြီမယ်တမိန်ထောရမတုံးတဲ့အခါမှာဘာလို့အခက်ကြုံနေသလဲလေ့လာကြည့်အောင်ဗျာဒီစစ်ပြွာရဲ့အားသာချက်ကရန်သူတပ်တွေတနေရာတွေကိုအားဆိုင်နေတဲ့အချိန်အနောက်ကဝင်တိုက်တဲ့အတွက်ဖြတ်စွန်းအားကြီးမပါမယ်အားနာချက်နေတဲ့ရန်သူတပ်တွေကနေပြန်လွတ်အောင်ထွက်ဖို့ကခဲရင်ပါတယ်ဘင်းတော်ရှင်ပြမျက်စိစစ်တရားတွေဆိုတာကတမတခုချင်းစီကနေကောင်းပိညွန့်ပိဆိုတဲ့စစ်တရားတွေနဲ့ဖွဲ့စည်းထားတဲ့အထူးတပ်ဖွဲ့တခုဖြစ်ပါတယ်။ရန်သူနောက်တော့ကိုဖောက်ဝင်နေတဲ့အချိန်မှာအရှိကလည်းအတင်းနင်းတိုက်တဲ့အတွက်ပိတ်ဖန်းနေမရပဲရန်သူတွေအပိုင်းပိုင်းကွက်ထွက်ကုန်တာဖြစ်ပါတယ်။ဒါကြောင့်ဟန်သာရီမျိုးစစ်တာစစ်ရေးရင်မှတ်ချက်တွေဖြစ်တဲ့ရန်သူနောက်တန်းကိုကောင်းကောင်းဖျက်ဆီးနိုင်စွမ်းရှိသလိုချော့ချော့မှုဝင်နေတဲ့လွတ်အောင်ပြန်ထွက်နိုင်တာဖြစ်ပါတယ်။ဆိုတော့တမင်ထောရမရဲ့မြင့်တက်တွေကရောဘလို့အချင်းနေရှိနေပါပြီလေ။ရန်သူမြင့်တက်တွေအတင်းဖောက်ဝင်လာတဲ့အတွက်ဟန်သာရီနောက်တန်းမှာဖြိုဖျက်ဖြစ်သွားပေမဲ့ဒီစစ်ပြွာပုံစံကိုအချင်းချင်းလေ့ကျင့်အသုံးချထားတဲ့ဟန်သာရီသားတွေအတွက်ဘယ်ပုံစံနဲ့ပိတ်ဖန်းရင်ကောင်းကောင်းကြီးမိတယ်ဆိုတာကိုသဘောပေါက်ထားပါတယ်။ဒီနေ့နောက်ဆောင်သားတွေနောက်တန်းကပိတ်ဖန်းတဲ့အတွက်တမင်ထောင်းရမှာဆစ်လွတ်တဲ့မြင်းတွေအတော့အသာရှိပြီးအပြန်ခါလီဖြစ်ကုန်ပါလေ။ဒီတဘက်ကိုကြည့်မယ်ဆိုရင်ဟန်သာရီဘက်ကနိုင်ရတယ်ဆိုပေမဲ့ရဲမှန်ရအကြဆုံးများပြားသလိုဒီတမကြီးတစ်ခုလုံးရဲ့စားနပ်ရိက္ခာလက်နက်ခဲယံတွေပျက်စီးသွားတဲ့အတွက်အယိုးကျွနေတဲ့ဓာတ်ချောင်းလိုလက်စုပ်လက်ကန်အမိရဆက်တိုက်နိုင်မှုအရေးခက်ခဲနေပါလေ။ခြားဘက်ကကြည့်မယ်ဆိုရင်တမင်ထောင်းရမှာဆစ်ရှုံးသွားပေမဲ့သူရဲ့ရည်မှန်းချက်ကအောင်မြင်သွားပါတယ်။ဒါကြောင့်ကြာရှိတဲ့တပ်မတွေကိုပြန်လဲစုစည်းပြီးအနည်းဝင်းကျင်ကအသိပြစ်ထားတဲ့လယုံတပ်တွေနဲ့ပူးပေါင်းတဲ့အခါမကော်တိုက်ပွဲကထက်များပြားတဲ့တပ်မကြီးတစ်ခုပြန်လဲဖွဲ့စည်းသွားပါတယ်။
မကောမှာကြံခဲ့တဲ့နနာယောဒာရဲ့တက်ဟာရေခါခဲရမရှိတဲ့အတွက်စည်ရလှရှမှုမလုပ်နိုင်တယ်လို့နောက်ထပ်စစ်ကူလာဖို့ကလည်းအချိန်ကြာအောင်မှဖြစ်တဲ့အတွက်ဒီကြားကာလမှာတမိန်ထွက်ရမှာကတန်လင်ကိုအင်အားအလုံးရင်းနဲ့ဝင်တိုက်ပါတယ်။စာကရကမျိုးဆောင်တက်တာရှိတဲ့ပြင်မျိုးစားကလည်းအထိုင်မရှိတဲ့အတွက်တန်လင်ကတမိန်ထွက်ရမှာရဲ့အောက်ကိုအလွယ်တကူကျသွားပါတယ်။တန်လင်ကိုသိပြီးချင်းတမိန်ထွက်ရမှာကမျိုးခန့်စစ်ခိုင်မာတိဆောက်ချင်းစနိုက်ခါဖြစ်တင်ချင်းနိုင်ငံခြားကုန်သင်းမော်တွေနဲ့ချိတ်ဆက်ပြီးကျေးစားလက်နက်ကိုင်တပ်ဖွဲ့တွေဖွဲ့စည်းခြင်းကိုအပြင်းထန်လှုပ်ဆောင်ပါတယ်။ကျားတော်မှာမကောတိုက်ပွဲကအစီရင်ခံစားကဟန်သာရီနန်းတော်ကိုရောက်သွားပါလေ။တပ်ဖွဲ့မှနိုင်ရပြီမဲ့အစီအနစ်မရှိပဲတန်လင်ကိုပါရန်သူလက်အောက်ကြောက်ရောက်သွားတဲ့အတွက်တပင်ရွှေရီကြည့်ကျက်မြတ်ဒေါသထွက်နေပါလေ။ဒီရဲကိုဆွေနေဝတ်ဘီရင်ဦးဆောင်တဲ့ရှင်ညီလာခံကျင့်ပါတဲ့အခါမူမများစုကမကောမှာရှိတဲ့တပ်တွေကိုဝိညာဉ်မြေတိုင်းထားပြီးလက်နက်ရိက္ခခဲရံတွေကိုစုဆောင်းပြီးမှသာအင်အားအလုံးရင်းနဲ့နောက်တစ်ကြိမ်ပြန်တိုက်သင့်တယ်လို့ရှောက်တယ်ပါလေ။ဆိုတော့ဘီရင်တော်ရဲ့သဘောကရောဘလို့ရှိနေပါသလဲ။ဘီရင်တော်နဲ့ရိက္ခအတွက်ကာလတစ်ခုကြာအောင်စုဆောင်းနေမယ်ဆိုရင်ရန်သူကမြို့ကိုခိုင်မာချစ်ကုတ်ရယူနိုင်အောင်အချင်းပြေးလိုက်တာဖြစ်သွားမှာဖြစ်ပါတယ်။ဒါကြောင့်နေပြည်တော်နီးဝင်းချက်ကအမြဲတမ်းတက်တွေကိုစစ်ခေါ်ပြီးအလင်းမြတ်တန်းလင်းကိုပြတ်တိုက်ယူမှာဖြစ်ပါတယ်။ဒီကြကလာမှာလိုအပ်တဲ့လူသူလက်နက်စားနပ်ရိက္ခတွေကိုမပြတ်လိုက်ရအောင်စီရင်သင့်တယ်လို့ရှောက်တင်ပါတယ်။ဒီရှိရီယာစစ်ပွဲတွေလိုအပ်တဲ့ရေးကိစ္စတွေကိုပြင်ဆင်စုဆောင်းမှုအမှန့်ချပြီးဘရင်အိမ်တော်ကိုပြတ်မှာတယ်။အဲ့တော့ဘရင်တော်ကိုစစ်ခေါ်ကဒီရေးကိုဆက်လက်ဆွေးနွေးပါတယ်။ဒီရှိရီယာသဘောကတမိန်ထွက်ရမှာအရေးကနက်တဲ့တွေတိုင်းပြည်မတိမငြိမ်ဖြစ်နေချိန်မှာလောက်ခတ်တမှုစစ်ကားတွေကိုဆစ်လွတ်မယ်စားသူ့နောက်တော့ဘရင်တော်ကိုသာဆစ်လွတ်ချင်နေပါတယ်။ပြန်အောင်ရေကိစ္စမှန်သမျှကိုခုတ်ဆက်ပြီးလှိစပြပြီးဆောင်ရွက်လို့ရှိတဲ့အတွက်စစ်မြေပြေကိုအာဏာကုန်လွှတ်ပြီးဒီအရေးကိုအမြန်ရှင်းချင်နေတာဖြစ်ပါတယ်။ပြန်အောင်တွေကတပင်ရွှေထီးရဲ့လူတော်ကိုသိပေမဲ့နန်းတွင်းအရေးကအခုမှတင်းကျင်ကားစားဖြစ်ပါတယ်။လို့သူမလို့သူတွေအရေးကိုအမြင့်မဖြတ်နိုင်သေးခင်မှာသူ့အနေနဲ့ဘရင်နားမှာဆောက်ရှောက်ပေးလို့ပါလေ။ပြန်အောင်ခုလိုစိုးရိမ်နေတာကိုတပင်ရွှေထီးသိတဲ့အခါတမိန်ထွက်ရမှရေးရလူသူလက်နဲ့တစ်ချိန်လုံးတိုးပွားနေတာဖြစ်တဲ့အတွက်ဒီရေးကိုအချိန်စွဲနေမယ်ဆိုရင်နောက်နောက်ပစိုင်နဲ့ထွင်ရတဲ့အထိဖြစ်လာနိုင်မယ်။ဒါကြောင့်နောင်နောက်ကိုတိုင်းချစ်တတ်မှသာရေးကိစ္စလွယ်ကူလိမ့်မယ်။ဘာရမလဲနောင်တော့ရဲ့ညီတန်ကိုစားတည့်ရသူမုဒ္ဓမစားလကုံးရင်နဲ့တမိန်ဆော့ထုတ်လို့ရှိတာပါမဆော့ရင်လည်းရေကိစ္စကိုသာပြည့်ပြအောင်စီရင်လေးလို့မိတ်ပါတယ်ပြန်တော်တပိရွှေဒီအမိတ်ကိုနာခံပြီးစစ်ချီထွက်ဖို့ချက်ချင်းတက်တွေကိုဆူယုံပါတယ်တာလုံးသိမ့်ဖြစ်တဲ့ကညီတွေဖြစ်တဲ့နန္ဒယောရာတိရိဇေယကျော်ထင်းတဲ့အတူတမိန်ရဲတင်ရင်ဥဇနာတိရိဓမရက်တိရိဇေယနောယထာတမိန်ဖြဲသပိုက်တမိန်တန်ကျင်နန္ဒကျော်ထင်းတမိန်ဇော်ဂရိတ်နနသင်းကျံတမိန်တလိုက်တမိန်ပရန်ပညာအိနာတို့ပေါုံပြီးတပ်မှုဖြင့်နနသင်းကျံစစ်ကဲ့ဖြင့်ဇေယဗလာတို့ကိုခန့်အပ်ထားပါတယ်မြေတားမှာလဝဲရဲတိုင်းလက်ရရဲတိုင်းတူရင်ယောတာဒေဝသူရတူရင်ကျော်သူတို့ကိုတပ်မှုဖြင့်ခန့်အပ်ထားပါတယ်တပ်တွေအားလုံးနေရာယူပြီးတဲ့အခါဘင်းတော်ကရွှေရွှေရှိကစီရင်ထားတဲ့အရ9000မြင့်ဥပ္ပဒရအမည်ရှိတဲ့တိုက်စင်ကိုစီပြီးတပ်ပေါင်း19တပ်တိုက်စင်200စစ်မြင့်4000စစ်တရဲ8000နဲ့ဟန်သာရီနန်းတော်ကစတင်ထွက်ခွာပါတယ်ကိုယ်လိုစစ်ချီထွက်နေတဲ့မြင်ကုတ်ကိုခဏရထားပြီးနောက်ကိုနည်းနည်းပြန်ဆုတ်မယ်ဆိုရင်စစ်တပ်မထွက်ခင်အချိန်မှာဘင်းတော်ရဲ့အိမ်တော်မှာတမှုတချို့ဆူယုံနေတာကိုတွေ့ရမှာဖြစ်ပါတယ်။ထို့သူတွေကတော့တောင်ကူဇာတည့်ရသူမုဒ္ဓမာဇာဆောလကုန်းအိမ်နဲ့ဘရင်မြင့်တက်ကတမှုတူရင်တရားတွေပဲဖြစ်ပါတယ်။တမှုတွေရောက်လာတဲ့အခါဘင်းတော်ကတိုင်းအပြည်အဝမငြိမ်မသက်ဖြစ်နေတဲ့အချိန်နန်းတော်မှာရေကိစ္စဒုံတရားဖြစ်ပွားမှာစိတ်ထင်တယ်။ဒါကြောင့်စစ်တပ်ထွက်နေချိန်မှာဟန်သာရီနန်းတော်လုံခြုံရေးကိုညီတော်တည့်ရသူကအထူးကြက်မှစောင့်ကြည့်လေ။ဆောလကုန်းအိမ်ကလည်းဘေရွှေထီအပကတဖွားမှမခွာလေနဲ့အမိန်ဘလို့ဘက်ထုတ်တော့အလိမ္မာနဲ့ညင်းလေတူရင်တရားကိုတော့ဇုံတရားအကြောင်းထူတာနဲ့မြင်းနဲ့ငါးစီချက်ချင်းသတင်းပို့စီလို့လျှို့ဝအမိန်ပေးပါတယ်တမူသည်သည်နာဂန်ပြီးထွက်ခွာဖို့ပြင်တဲ့အခါဘင်းတော်ကဘယ်အကြောင်းနဲ့မှအရှင်းပွားကောင်မခွာရဘူးလို့ဆော်လကွင်းကိုထတ်မှားပါတယ်ခုလိုစစ်တပ်ထွက်ကနေစီမံပြုတ်လောက်တာတမိန်ဆွတ်ထွက်ရဲ့ဘင်းသက်တော်ဆောင်နေရာတွေကိုပါချိုးကန့်ချက်လဲလာတာတွေကိုသတိပြုမိနေလို့ပဲဖြစ်ပါတယ်ဘင်းတော်နေနဲ့ခုလိုကာလမှာနန်းတွင်းမှာသွေးကွက်မဲ့လုံမျိုးရှောင်ရှားလို့တဲ့တွင်တမိန်ဆွတ်ထွက်ရဲ့ကိုတိသားတဲ့ဖိအားပေးမှုမျိုးမလုပ်ပဲနောက်နေ့မှာတပင်ရွှေထီးကိုအလုံးစုံဆောက်ရှောက်နိုင်ဖို့စီရင်ထားတာဖြစ်ပါတယ်။ဘင်းအောင်စစ်ချီတော်ပြီများမကြတော့ချိန်မှာစစ်တောင်းစားမာကြီးကွဲလွန်ပါတယ်။လက်သွားတဲ့စစ်တောင်းစားနေရမှာတပင်ရွှေထီးကမိဖုရားခင်မနော့ရဲ့သဘောအတိုင်းတမိန်ဆော့ထုတ်ကိုမျိုးစားအရာချင်းမြောက်စားပြီးအဆောင်ရောင်နဲ့တကွာလက်ဆောင်နေပေးသနာပါတယ်။တပင်ရွှေထီးတေးသေးရဲ့ရှောင်ရှားပြီးကလေးကနန်းရွှေရဲ့ကိုဖိဖိစီစီကြက်မှတ်လာသလိုသူ့ရဲ့တပ်ဖို့စားပဲတမိန်ဆော့ထုတ်ကိုလည်းတိုင်းပြည်ကျို့အတူထမ်းရွက်နိုင်အောင်ရေးပါတဲ့နေရာတွေကိုစီရင်စေပါတယ်။တမိန်ဆော့ထုတ်နန်းကိုကိုင်းတွေလာပြီးမကြလွန်းသောကာလမှာဘင်းရဲ့တတော်ဆောင်နေရာတွေဖြစ်တဲ့လဝဲဓာတ်မှုလက်ရဓာတ်မှုတို့ကိုထုတ်ပယ်ပြီးသူ့ညီနှစ်ယောက်နဲ့အစားထိုးပါတယ်။ဆရာတော်မှာဘင်းနာဝတန်လင်ကိုတဝန်တို့စစ်ချပြီးမြို့ကိုတိုက်ဖို့စစ်ပြူကပြစ်စင်ပါတယ်။တန်လင်ကိုတင်ထားတဲ့တမိန်ထောရမအနေနဲ့ဟန်သာတက်တရားထမဆထားတဲ့အချိန်တည်းအစောကြီးရောက်လာသလိုစီဦးစီဖြစ်တဲ့ဘင်းနာကိုတိုင်ခေါင်းဆောင်လာတာဖြစ်တဲ့အတွက်ဒီဒီချင်းမှာရေကုန်ရေကန်းတိုက်ဖို့ရိုးရိုးခန့်စစ်ကိုအခိုင်အမာပြုကစောင့်နေပါတယ်။ဘင်းနာနေတဲ့တန်လင်မှာအမှုထမ်းခဲ့တဲ့တမှုတွေရဲ့ရှောက်တင်ချက်အရာမျိုးရည်အားနဲ့ချက်ကိုကောင်းကောင်းကြီးသိထားတဲ့အတွက်ခါတိုင်းနဲ့မတူတဲ့စစ်ပြူဟာပုံစံကိုထိုးစစ်စတင်မှာဖြစ်ပါတယ်။ရန်သူကမျိုးကိုထိကျုပ်ထားတာမကြသေးတဲ့ပြင်စစ်ရဲကိုကဲမှုအားလုံးကတမိန်ထွက်ရမှစီကပဲ
လာလာဖြစ်ပါလေတက်ဖို့အားလုံးကိုအရင်အလုံးရင်းနဲ့မြုပ်ခန်းစစ်တနေရာတွေကိုအတင်းဝိုင်းတိုက်မယ်ဆိုရင်ဟန်တာရီတက် PPCC ပိုကိုကဲနိုင်မှာဖြစ်သလိုတမိန်ထောင်းရမှာအတွက်ကလည်းသူ့မျက်စိအောက်မှာမြေယိုခန်းစစ်ရဲ့ဟာကွက်ကိုအချိန်မီကိုကဲပြီးပြင်ဆင်နိုင်မှာဖြစ်ပါလေနောက်တနေရာတွေကိုအရင်အလုံးရင်းနဲ့တိုက်မယ်စားနေရာအနက်ကနေခွတ်တိုက်ပြီးတမိန်ထောင်းရမှာရဲ့စီးရဲကိုကဲမှုကိုရှုပ်ထွေးစေပြီးအခက်ကြုံအောင်လုပ်မှာဖြစ်ပါလေရင်အောင်တန်လင်းမျိုးသိမ့်တိုက်ပွဲအတွက်မြေယိုခန်းစစ်အားနဲ့ချက်၃နေရာကိုတမတ်၃ခုခွဲပြီးတပယ်နဲ့ညာတန်ပေးကတိုက်စစ်ဆက်ဖွင့်ပါလေတမန်ထောင်းရမအနေနဲ့ဆုတိုက်တော့နိုင်မမသိကြတဲ့အရေးကိုခွဲတိုက်တော့ပိုအကြဆုံးများမှာဘောလို့တွေးပြီးအလဲကနေတောင်းမနှစ်ခုကိုပျော်ပျော်ကြီးကိုကဲနေပါလေနဖတ်တရရင်ဆိုင်ကြတဲ့အခါမြေယိုဘကတမန်ထောင်းရမတို့ဘက်ကအသာစီရထားပေမဲ့တပ်ဘက်ကကြလာတဲ့များအကြဆုံးများပြားလာသလိုပုံမှုပြင်းထန်လာပြီးတိုက်ခိုက်ရတဲ့မြေယို၃နေရာကဝိုင်းရေခေါင်းကမတွင်းနိုင်ခေါင်းရေခြေကပြင်းမလာနိုင်ဖြစ်ပြီးဟန်ချက်ပြက်ကတမန်ထောင်းရမတို့အထိနာလာပါလေလွန်းနာဆိုတမန်ထောင်းရမတို့တန်လင်ကနေထွက်ပြေးပြီးနောက်ပတ်ကြေးရော်တွေဘက်ကိုစုတ်ခွာသွားပါလေ။ပြင်းအောင်နေတဲ့တန်လင်းကိုပြန်တိုက်ယူပြီးတော့လာဖြစ်ပေမဲ့တမင်ထောင်းရမလွတ်မြောက်နေစေဖြစ်တဲ့အတွက်မကြခင်မှာလူသူလက်နဲ့အင်အားပြန်လဲစုဆောင်ပြီးပုံကံမှာဖြစ်တယ်လို့သဘောပေါက်ထားပါလေ။တပ်ဖွဲ့ကြောင့်တင်းစိတ်ဘင်းစီကိုဆော်လာပေးဖို့တဲ့အခါတမင်ရွှေထီးကပြင်းအောင်ကိုဒလာမှာတစကန်းချပြီးအချင်းနေအားလုံးကိုတည်ငြိမ်အောင်စီရင်ဖို့အမိန့်ချပါလေ။ပြင်းအောင်ကတမင်ရွှေထီးရဲ့အမိန့်တိုင်းဒလာမှာတစကန်းချပြီးလုံခြုံရေးကိုအထူးကြက်မှတ်နေပေမဲ့တမင်ထောင်းရမကလူသူလက်နဲ့အင်အားစုဆောင်ပြီးစစ်ချေဆိုင်စကန်းတွေကိုမကြခဏလာတတ်တဲ့အတွက်အကြီးကအရှင်းမပြောက်ပဲရှိနေပါလေ။ခြားတမမှာအခုလိုပြင်းအောင်နန်းတော်ကအပြင်ရောက်နေချိန်ဟာကြုံတော့ကြုံခဲ့အခွင့်ရဖြစ်နေပေမဲ့တမိန်ဆော့ထုတ်တက်ကအတားစီတခုရှိနေပါလေ။တမိန်ရွှေတိအပမှာပြင်းအောင်မရှိပေမဲ့သူချထားခဲ့တဲ့အစီမံကထိုးဖောက်လို့မရပဲရှိနေပါလေ။ပြင်းအောင်ရမိတ်နဲ့နန်းတော်လုံးကြုံရဲကိုတောင်းကူစားကအထုချက်မှတ်ထားသလိုတမိန်ရွှေတိဘဲသွားသွားနောက်ကနောက်လျှောက်လိုက်နေတဲ့ဆော့လကုန်းရင်ကလည်းရှိနေပါလေ။တမိန်ဆော့ထုတ်နေတဲ့ခန္ဓာကြီးလိုဖြစ်နေတဲ့နန်းတော်အပြင်ကိုတမိန်ရွှေတိကိုပတ်ထုတ်နိုင်မယ်ဆိုရင်ဒီလူနည်းကိုခွဲထုတ်နိုင်မှာဖြစ်ပါလေ။ဒါကြောင့်ဂျန်ပေးပုံနာရီအလိုကိုချက်ကပ်ပြီးတမင်ရွှေတိအခုလိုတိုက်ပြီးမငြိမ်မသက်ဖြစ်ပြီးပုံကန်ထားကြမှုတွေဖြစ်နေတာဇာတာမတတ်တဲ့အတွက်ကြောင့်ဖြစ်တယ်။ဇာတာသမီးညနေကိစင်သွားအောင်မင်းနေပြီတော့ကနေထွက်ပြီးမြို့ပြမှာယာယီဆန်းနှန်းနဲ့နေခြင်းစင်နှလုံးကြည်လင်သွားအောင်တောကစားထွက်ခြင်းရေသပစီရင်ခြင်းတို့ကိုပြုလုပ်သင့်တယ်လို့ရှောက်တင်စေပါတယ်။တမင်ဆော့ထွေးရဲ့ကျန်တဲ့နန်းကြီးလာကမှာပုံနာတွေရှောက်တင်တဲ့အခါတောင်ကူစားတည်ရသူကတိုင်းရင်ပြည်ရရှုပ်ထွေးနေခြင်းမှာအရှင်းလုံးကြုံရရဒီအစီမံမတင်တော့တဲ့အကြောင်းရှောက်တင်ပါတယ်။မေရှူရီနေနဲ့တေးသေးရှောင်းချင်းပြီးကြတဲ့ကဒီနန်းတော်ထဲမှာတစ်ချိန်လုံးနေနေရတာကိုညင်းငွေ့နေပြီဖြစ်ပါတယ်။ပုံနာရရဲ့ရှောက်တွင်ချက်တိုင်းသာဆိုသူ့အနေနဲ့နန်းတော်ပြင်ထွက်ရမှာဖြစ်သလိုဇာတာကလည်းတအုံးမှာဖြစ်ပါတယ်။လုံချုံရွတ်တဲ့ဆော့လကုန်းရင်ရှိသလိုတမိတ်ဆော့ထွန်းနဲ့သူ့ညီကိုရန်တော်ဓာမှုနှစ်ယောက်လည်းရှိတဲ့အတွက်စိတ်ပူစရာမရှိဘူးလို့ယူဆပါတယ်။ဒါကြောင့်ပုံနာရရဲ့စီမံတိုင်းပန်းတော်ရရမှာကြောင်းရွှေ့နေထိုင်ဖို့ဟန်သာရီနန်းတော်ကနေထွက်ခွာပါတယ်။ထွက်တော်မူတဲ့အချိန်ဟာမြန်မာတပ်ကတဲ့911ခုတဘိုးတော်လာဖြစ်ပြီးမုဒ္ဓမာဇာဆော့လကုန်းရင်စစ်တောင်းသားတမိန်ဆော့ထုတ်တို့ဥဆောင်ကနောက်ပါစစ်သည်ရဲမှန်နေနဲ့တိုက်စင်တရာစင်မြင့်2000နဲ့စစ်သည်ရဲ4000ပေါင်ပါတယ်ဒီတကအများစုအင်အားတမိန်ဆော့ထုတ်ဒီကလာတွေမှာစူးစောင်းတိမ့်သွင်းထားတဲ့ရဲမှတ်တွေဖြစ်ကြပါတယ်ဒီမျိုးရှိတဲ့ထောက်ကနေတဲ့အချိန်ဟန်တာရီနန်းတော်ကိုစောင့်ရှောက်ဖို့တောင်ကိုစားတည့်ရသူကိုမျိုးဆောင်တက်နေတဲ့အဆောင်ထားခဲ့ပါတယ်ဒလာမှာရှိနေတဲ့ဘင်းနောင်စီကိုဒီတရင်ရောက်သွားတဲ့အခါဘင်းမြစ်တက်ကသူ့ရင်တီဟာကိုသူယုံကြည်ကိုးစားတဲ့ရဲမှတ်တချို့ကိုဥဆောင်စေပြီးဒီမျိုးရှိတဲ့လုံခြုံရေးတွေလျှို့ဝှက်လိုက်ပါစေပါတယ်ဘာသာရေးရတာကတပင်ရွှေတိကညံ့ပြအောင်မင်္ဂလာခံယူခြင်းတွေပြီးစီးပြီးတဲ့အထိအရာအလုံးကအစဉ်ချုံးမှုနေပါတယ်။တမိန်ဆော့ထုတ်ကသူ့ပိုင်းစားတဲ့စစ်တောင်းမှလူယုံတက်မှုတွေကိုဆစ်လို့ပြီးဂျိတ်ခါစုဆောင်ခြင်းတွေကိုလျှို့ဝှက်ပြင်ဆင်ထားပါတယ်။ဒီကိစ္စမှာလိုက်ပါတဲ့တက်မှုအများစုကသူ့ချစ်သူ့လက်တွေဖြစ်တဲ့အတွက်ညံ့မရသောအချိန်မှဘင်းမြင့်တက်ကသူ့ရင်တီဟာနဲ့လူယုံတဲ့အချို့ပါလာတယ်ဆိုတာကိုသိရှိတော့ပါတယ်။တပင်ရွှေတိဘန်တော်မှာစခန်းချပြီးတလှကြခံမိုင်းတက်ကိုပြောင်းရွှေ့ပါတယ်။ခံမိုင်းတက်ကိုရောက်တဲ့အခါအရှိတ်ဘက်ကတားရက်မှာစင်ပြူတော်ပေါ်တယ်လို့သတင်းရတဲ့အတွက်အင်္ဂလီဖုံးပြအနာမှာပြောင်းရွှေ့တက်စကန်ချပါလေ။တပင်ရွှေတိကစင်ပြူတော်ကိုကိုတိုင်းဖတ်ကျင်တဲ့အတွက်တအားလုံးကိုဖြန့်ခွဲပြီးစင်ပြူရှာဖို့စစ်လွတ်ပါလေ။ဒီနေရာမှာတပင်ဆော့ထုတ်ကစင်ဖန်းနေဆိုတာအလွန်တိမ်မွေ့တယ်ပြင်စင်ပြူတော်ဖြစ်တဲ့အတွက်ကြားကျင်တဲ့သူတွေနဲ့သာဖန်းသင့်တယ်လို့ရှောက်တယ်ပါလေ။ဆော့ဘသူတွေကစင်ဖန်းကျွမ်းကျင်တာပါလေ။တပင်ဆော့ထုတ်နေတဲ့စတဲ့ရှောက်တင်တာကဗုဒ္ဓမဇာတွေကစင်ဖန်းတဲ့အရာမှာကျွမ်းကျင်ဆုံးဖြစ်တယ်။နောက်ပြီးဖမ်းမဲ့စင်ကလည်းစင်ပြူတော်ဖြစ်တဲ့အတွက်အနာတရားမရှိအောင်ညင်သာစွာဖမ်းဆီးနိုင်ဖို့ရည်ကြီးတယ်လို့ဆိုပါတယ်။ဗီရီယာနဲ့တဲ့ဘောကြတဲ့အတွက်မုဒ္ဓမာဇာဆော့လကွင်ကိုဆင့်ခေါ်ပြီးစင်ဖန်းကြောကျင်တဲ့သူတွေကိုခေါ်ဆောင်လာခဲ့ဖို့အမိန့်ပေးပါလေဆော့လကွင်ကဘင်းအောင်ဟာစစ်တပ်ထွက်ကနေအရှင်းအနာကနေတဖွားမှမခွာဘူးအမိန့်ပေးခဲ့တယ်လို့ရှောက်တွင်ပါလေတို့မဲ့တပင်းရွှေထီးကငါအပေါ်မှာတမင်ဆော့တွေရှိနေပြီးတယ်တွားလေလို့မိန့်ပါလေဆော့လကွင်ကအချင်းချင်းရှောက်တင်ပေမဲ့မင်းမိန့်ကိုမလွန်ဆန်ဝင့်တဲ့အတွက်နောက်ဆုံးမုဒ္ဓမာကိုစင်ဖန်းဖို့လူတွားခေါ်ပါတယ်ဆော့လကွင်တွားကနေမြစ်တက်မှုသူ့ရင်တီးရနဲ့တိတ်ဆိတ်တွေ့ဆုံပြီးအရှင်းကိုစောင့်ရှောက်ထားဖို့မှားတယ်လို့အမြန်ပြန်လာမယ်လို့ပြောတော့ပါလေဒီနောက်ပိုင်းဘာဖြစ်သလဲဆိုတာကိုတမင်ရွှေတိဝိတုတော်ကြီးမှာအခုလိုဖော်ပြထားတာကိုတွေ့ရပါတယ်တမင်ရွှေတိကညာ3ချက်တိအချိန်ဆက်တော်ခိုးနေချိန်မှာတမင်ဆော့ထုတ်ကိုရနော်ဓာမှု2ရောက်ရဲ့လောက်ချံမှုကြောင့်လက်ရွာဆန်းခဲ့ပါတယ်
လောက်ကြခရပြီးနေတစ်ချက်တီးချိန်အထိတပင်ရွှေထီးရဲ့ဥကောင်းတော်ကမျက်တောင်ခတ်နေခဲ့ပါတယ်။တွင်သင်တိုက်ဝင်မဟာစီသူရေးတဲ့မဟာရာဇဝင်တဲ့တောင်ငူဆက်ဒုတိယရွယ်စာမျက်နှာ81မနက်မဟာရာဇဝင်ကြီးဒုတိယဟုစာမျက်နှာ259ဥကလမဟာရာဇဝင်ကြီးဒုတိယဟုစာမျက်နှာ196တို့မှာအခုလိုဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်။ဒီနေရာမှာငါဟဲ့တပင်ရွှေထီးအပိုင်းအလုံးပြည့်စည်တော်ပါပြီ။ကြည့်ရှုပြည့်တဲ့အတွက်